ဟုတ်ကဲ့ပါခင်ဗျာဒီနေ့တော့ကျွန်တော်ဒီ21ရာစုကျွမ်းကျင်မှုအင်္ဂါ9ချက်ဖြစ်တဲ့ 5C ပေါ့နော် 5C တွေက C တစ်လုံးအကြောင်းကိုပြောတော့မှာဖြစ်ပါတယ်တခုကြိုတင်ပြီးတော့ပြောချင်တာကတော့ဒါကျွန်တော်ထက်တည်တဲ့သူတွေအတွက်ရည်ရွယ်ပြီးပြောချင်မဟုတ်ပါဘူးကျွန်တော်လိုမတည်သေးမတက်သေးတဲ့သူတွေအတွက်ရည်ရွယ်ပြီးပြောမှာဖြစ်ပါတယ်ရှေ့မှာပြောခဲ့သလိုပဲဒါကျွန်တော်ရှေ့ရဆရာကြီးဆရာမကြီးတွေရဲ့ပြောဆိုချက်ဟောပြောချက်ရေးသားချက်တွေကိုလည်းမှီညမ်းမယ်ပြီးတော့လေ့လာထားတဲ့အရာတွေကိုလည်းမှီညမ်းမယ် AI ကိုလည်းမှီညမ်းမယ်ကျွန်တော်ကိုယ်တိုင်ရဲ့အတွေ့အကြုံတွေကိုလည်းမှီညမ်းပြီးတော့ပြောသွားမှာဖြစ်ပါတယ် 5C ပေါ့နော် 5C ဒီက C တစ်လုံးပေါ့နော် collaboration တခုတော့ရှိတယ်ကျွန်တော်ကအင်္ဂလိပ် speaking အတန်အတွက်တော့အင်မတန်ညံဖြစ်ပါတယ်အဲ့တော့ကျွန်တော်အတန်အတွက်တွေကမှားကောင်းမှားနေပါတယ်အင်္ဂလိပ်စာအတန်အတွက်အင်္ဂလိပ်ပိုင်းမှာကျွန်တော်ညံဖြစ်နေဆိုတော့ကျန်တဲ့အပိုင်းတွေအားသာသလားဆိုတော့ကျန်တာတွေလည်းညံ့ပါတယ်ဒါဟုတ်ကဲ့နော်ဟုတ်ကဲ့ပါအဲ့တော့ 5C ကတော့ကျွန်တော်တို့ collaboration ပူးပေါင်းဆောင်ရွက်တဲ့ခြင်းနောက် communication ပြောဆိုဆက်သွယ်တဲ့ခြင်းနောက် critical thinking and problem solving ကျွန်တော်တို့အလေးနဲ့စဉ်းစားတွေးတောတဲ့ခြင်းနောက်ဝေဖန်တဲ့ခြင်းနဲ့ပြဿနာတွေကိုဖြေရှင်းတဲ့ခြင်းနောက် creativity တီထွင်ဖန်တီးတဲ့ခြင်းနောက် citizenship နိုင်ငံသားကောင်းပြည်သားခြင်းပေါ့နော်ဒီ C5 လုံးတွေက collaboration ဖြစ်တဲ့ပူးပေါင်းဆောင်ရွက်တဲ့ခြင်းအကြောင်းကိုကျွန်တော်ဥပမာလေးတွေနဲ့ပြောသွားချင်ပါတယ်ပထမဆုံးပေါ့နော်ကျွန်တော်မြို့နယ်မှာကျွန်တော်ကိုယ်တိုင်ပေါ့နော်မြေပြင်နေဆင်းပြီးတော့စီယုံရေးတွေဆင်းတဲ့အချိန်တုန်းကရွာတွေလူထုနဲ့တွေ့တော့ကျွန်တော်ပြောခဲ့တာရှိပါတယ်နမူနာလေးပေါ့နော်ကျွန်တော်ငယ်ငယ်တုန်းကသင်ခန်းစာတွေပါတဲ့နမူနာလေးလဲဘိန်းတွေနဲ့ကျွန်းနေသည်ကူရေးတွန်းပေးကြပါလေးလုံးရိပ်မတွန်းနိုင်ဘူးလားဗျိုင်းသူတွန်းလျင်ရွေ့နိုင်ပါသည်ပေါ့နော်အဲ့ဒီဟာလေးရှိတယ်ပေါ့နော်ကျွန်တော်တို့ဗျိုင်းသူတွန်းရင်ရွေ့နိုင်တယ်ဆိုတဲ့ရှိပါတယ်လို့ဒါပေမဲ့တစ်ခုတတိထားရမှာပါကကျွန်တော်တို့ဗျိုင်းသူတွန်းလျင်ရွေ့နိုင်တယ်ဆိုပြီးတော့ဗျိုင်းသူတော့တွန်းကြတယ်ဒါပေမဲ့ဗျိုင်းသူတွန်းတာပတ်လေတွန်းနေနော်ရှေ့ရောနောက်ရောဘေးပညာရောပတ်လေတွန်းနေတော့အဲ့ဒီဟာကရှေ့လဲဘင်းကနွန်နဲ့လွတ်မှာမဟုတ်ပါဘူးလဲကြီးပဲပြည့်စည်သွားမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့တွန်းတဲ့ခါမှာလဲဗျိုင်းသူတွန်းဆိုတဲ့ခါမှာလဲကျွန်တော်တို့ရဲ့လားရကိုကြည့်ဖို့လိုပါတယ်ကျွန်တော်တို့ကရှေ့ကိုတွန်းကျင်တာလားနောက်ကိုတွန်းကျင်တာလားရှေ့ကိုတွန်းကျင်တာဆိုရင်ကျွန်တော်တို့တွန်းတဲ့သူတွေကအားလုံးကနောက်ကနေဝိုင်းပြီးတော့ဗျိုင်းသူတွန်းမှသာရှေ့ကိုရောက်မှာဖြစ်ပါတယ်ဒါလေးကိုတတိထားကြဖို့ဆိုပြီးကျွန်တော်လူထုဟောပြောပွဲစီယုံရေးပွဲတွေမှာပြောခဲ့ပါတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒေါ်လာရေးအစပေါ့နော်2021အာနာသိမ့်ပြီးနောက်ပိုင်းမှာကျွန်တော်တို့ဒေါ်လာရေးအစမှာကျွန်တော်တို့လူထုတွေဒါအင်မတန်ကိုအုံနဲ့ကျင်းနဲ့အားကောင်းနဲ့ကိုကျွန်တော်တို့လူထုလှုပ်ရှားမှုကြီးအားကောင်းခဲ့တယ်နော်အဲ့ဒီကနေကျွန်တော်တို့ဒါတပိတ်တွေလှုပ်ကြတယ်လက်နက်ကန်လမ်းစဉ်တွေရွေးကြတာပေါ့နော်အဲ့အချိန်မှာတော်တော်အားကောင်းတော့ကျွန်တော်တွေးနေဟာငါတို့နိုင်ငံလူထုတွေပြည်သူလူထုတွေပူပေါင်းဆောင်ရွက်ခြင်းဒီပညာကိုတက်သွားပြီပေါ့နော် collaboration ပေါ့နော်ကျွန်တော်လူမျိုးတွေပူပေါင်းဆောင်ရွက်တက်သွားပြီဒီလိုပေါ့နော်စုစည်းစည်းနဲ့အင်အားကောင်းနဲ့ဒီလောက်လှုပ်လာတာဆိုတော့အဲ့လိုကျွန်တော်ထင်ခဲ့တယ်တွေးခဲ့တယ်ပြောခဲ့ပါတယ်နော်ကျွန်တော်နဲ့နှီးဆက်တဲ့သူတွေဒါပေမဲ့အချိန်တစ်ခုရောက်လာတော့ဘာဖြစ်လာတော့ဆိုတော့အဲ့ဒီပူပေါင်းဆောင်ရွက်မှုတွေကအားနည်းလာတယ်နော်အချင်းချင်းတွေကြားမှာပုတ်တိုက်မှုတွေမနာလိုမှုတွေနော်တချို့အမြင်မတူတဲ့အချက်တွေဆွေးနွေးနေအမြင်မတူတာလေးတွေအတွက်နဲ့တော်လိုင်းရေးအရွေးတစ်ခုကိုရီမန်းချက်ကြီးတစ်ခုတောင်မေ့ပြီးတော့အချင်းချင်းပဲအပြန်အလှန်ဝေဖန်တိုက်ခိုက်လာကြတာတွေကကျွန်တော်အဓိကတော့အဲ့ဒီပူပေါင်းဆောင်ရွက်တဲ့ချင်းဆိုတဲ့ပညာရဲ့မတက်လို့ပဲလို့ယူဆတယ်ပေါ့နော်ဒါပူပေါင်းဆောင်ရွက်တဲ့ချင်းဆိုတာဗိုလ်ချုပ်ဆန်ပြောရတဲ့စကားကိုမှီညံ့ပြောမယ်ဆိုရင်ဒါကျွန်တော်တို့ရည်ရွယ်ချက်ရီမန်းချက်တူရမယ်ပြီးတော့အကျိုးရလည်းတူရမယ်ပေါ့နော်ကျွန်တော်တို့သွားခြင်းနဲ့ကျွန်တော်ရည်ရွယ်ချက်ကဘာလဲအဲ့ရည်ရွယ်ချက်တူမယ်နော်ပြီးရင်အကျိုးရလက်ဆိုအခွင့်အရေးခံစား권ပေါ့နော်ခံစား권လည်းတူရမယ်ပေါ့နော်တချို့ကြလည်းပူပေါင်းဆောင်တဲ့လုံမယ်ပေါ့နော်ဒီတဦးတယောက်ကဥဆောင်လို့တာလုပ်တယ်ပေါ့နော်ဒီတယောက်ကဥဆောင်လို့တာလုပ်တယ်အခုမှကြည့်မိတယ်ဘေးမှာမွေးသေးကောင်းကြီးပဲတဦးတယောက်ကဥဆောင်လို့လုပ်တယ်တုံးမို့အဖွဲ့အစည်းအားကောင်းတဲ့အဖွဲ့ကဥဆောင်လုပ်တယ်ကျန်တဲ့သူတွေလိုက်လာတယ်ဒါအစားဆုံးတာစိတ်တက်နဲ့လုပ်ကြတယ်ပေါင်းကြတယ်ဒါနဲ့နောက်ပိုင်းမှာအကျိုးရလက်တွေအကျိုးခံစား권တွေမတူတဲ့အခါမှာအကွဲပြည့်တွေဖြစ်ကုန်ကြတယ်ပေါ့နော်ဒါတွေလည်းမဖြစ်သင့်ဘူးမဖြစ်အောင်ဒါအစကတည်းကအကျိုးရလက်လည်းတူညီဖို့လိုတယ်ကိုအကျိုးသူအကျိုးဘာရမလဲပေါ့နော်ဒါမျိုးတွေတူညီမှဖြစ်မယ်ပေါ့ဟုတ်ကဲ့ပါနော်နောက်ပြီးတော့နောက်ထပ်နမူနာတစ်ခုပြောချင်တာကနော်
ကျွန်တော်ကျောင်းတစ်ကျောင်းရောက်တော့ကလေးလေးတွေ KG G1 လောက်ရှိသေးတယ်ပေါ့နော်ကလေးလေးတွေကအဲ့မှာဘောလုံးကွန်းရှိတယ်ဘောလုံးကွန်းဘောလုံးဂိုးတိုင်ပေါ့ဘောလုံးဂိုးတိုင်ကတန်တိုင်လောက်ထားတာတန်တိုင်နဲ့အဲ့ဂိုးတိုင်ထိပ်မှာသူကလေးကွန်းလေးကတင်းနေတော့ကလေးလေးတွေ KG ကလေး3ယောက်နော် KG G1 ကလေး3ယောက်ကဘာဘလို့လုတ်တယ်လဲဆိုတော့အဲ့2ယောက်ကအောက်ကနေတွန်းပြီးမပေးတယ်ကလေးတယောက်ကတန်တိုင်ကိုလက်နဲ့ဖတ်ပြီးတက်တယ်ပြီးအောက်ကကလေးတွေ2ယောက်ကဘောင်းဆိုသူ့6ယောက်ကိုအောက်ကနေတွန်းမပြီးတော့အဲ့ကလေးကအပေါ်ကသူလိုချင်တဲ့သူယူချင်တဲ့ပစ္စည်းကိုသူကယူလို့ရသွားတယ်ဒါလည်းဗါလဲဆိုတော့ပူပေါင်းဆောင်မှုပဲဒီလိုပူပေါင်းဆောင်မှုတွေကိုကြောင်းနေရတယ်ဒါလေးတွေကိုအားပေးပြီးတော့ဒီလိုပူပေါင်းဆောင်ရင်ဒီလိုအကျိုးရလဲရတယ်ဒီလိုအောင်မြင်နေဆိုတော့ကြောင်းနေရတယ်ဒါသင်ပေးဖို့လိုတယ်ပေါ့နော်ပြီးတော့ကျွန်တော်ကိုယ်တွေနမူနာပေါ့နော်ကျွန်တော်ကလေးတုန်းကကျွန်တော်ရေကန်နဲ့ရေဆင့်ကူးရင်နဲ့ရေနစ်ဖူးတယ်ရေနစ်တော့ကျွန်တော်တို့ရေချိုးတာလည်းကလေးတွေကြီးပဲကျွန်တော်လိုပဲ၄-၅-9ရက်တော့ကလေးတွေလူငယ်တွေကလေးတွေပဲချိုးတာချိုးတော့ရေကန်ဆိုတာကဟိုလိုအကြီးပြတာမဟုတ်ကျွန်တော်တို့ဘက်မှာယထာလန်းနေဖောက်တော့ယထာလန်းရေဖို့တာချင်းတူးတဲ့ရေကန်လေးပေါ့ရေအိုင်လေးပေါ့နော်ဘယ်လောက်မှလည်းအကျယ်မရှိဘူးဒါနဲ့ကလေးရဲ့တော့ကတော့နစ်တာပေါ့နော်ဘယ်လောက်မှအကျယ်က10ပေပတ်လေလောက်ပဲရှိတာပေါ့နော်အဲ့ဒီကန်လေးတွေမှာနစ်တော့နစ်တဲ့နေရာနစ်နေတော့ကျွန်တော်ဘေးကတငယ်ချင်းတွေကျွန်တော်လိုကလေးတွေအဲ့တော့ကျွန်တော်လည်းမူလာတန်းရွယ်လေးရှိသေးတာနော်မူလာတန်းဒုတိယတန်းလောက်နေဦးမှာဒုတိယတန်းလောက်အဲ့လိုနစ်တော့ကျွန်တော်တငယ်ချင်းတွေ၄-၅-6ယောက်ကဘယ်လိုလုပ်တော့ဆိုတော့အဲ့အပေါ်ဆုံးတစ်ယောက်ကအဲ့ကျွန်တော်ကန်ထိတ်လေးမှာအပင်လေးတဲပင်လေးရှိတယ်တဲပင်လေးကိုလက်ကဆွဲထားတယ်အဲကြံတဲ့သူတွေကတယောက်ချင်းလက်ချင်းဆက်ပြီးတော့နောက်ဆုံးတယောက်ကကျွန်တော်နားရောက်ပြီးကျွန်တော်ကိုဆွဲပြီးတော့ဆဲလာတာပေါ့နော်အဲ့ဒါလည်းဗါလဲဆိုပူပေါင်းဆောင်ရွက်ခြင်းပဲနော်ဟိုဒါပြောချင်တာတော့ကျွန်တော်တို့ဒီလိုပူပေါင်းဆောင်ရွက်ခြင်းတွေအားကောင်းအောင်ကျွန်တော်တို့ပညာရေးကဖော်ဆောင်ပေးဖို့လိုတယ်ကြိုးလဲကြိုးစားနေကြတယ်ပေါ့နော်ဒီလိုပူပေါင်းဆောင်ရွက်မှုတွေကောင်းပါတာကျွန်တော်တို့ရဲ့ရည်မှန်းချက်တွေရလာမှာပေါ့နော်ကျွန်တော်တို့အောင်မြင်လာမှာပေါ့နော်ကျွန်တော်လုပ်ချင်တဲ့အရာကိုတူးတယောက်ကောင်းတယ်တော့ဘယ်တူးတယောက်ကောင်းတယ်မရနိုင်ဘူးတူးတယောက်ကောင်းတယ်ရတယ်ဆိုတဲ့အရာတချို့တလေရှိလိမ့်မယ်ပေါ့နော်ဥမာတိုင်ပေါ်တက်တယ်တယောက်ထက်တက်လို့ရမယ်ဒီတဲ့မြင့်တဲ့တိုင်တက်ရင်တယောက်ထက်မရနိုင်ဘူးနော်သူကြောတိုင်တက်တာတွေပါတယ်နော်နောက်ပြီးတော့တခြားဘာပဲဖြစ်ပေါ့နော်တူးတယောက်ထက်အောင်မြင်တယ်ဆိုတာကဟိုအများကြီးမဟုတ်ဘူးနော်အများနဲ့စုပေါင်းအောင်မြင်ခြင်းကဒါတကယ်ကိုအောင်မြင်မှုဖြစ်တယ်တကယ်လဲပျော်ရွှင်ကြည်နူးရတဲ့အောင်မြင်မှုဖြစ်တယ်တကယ်လဲရှိခိုင်မာမဲ့အောင်မြင်မှုဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့တွေကစာတင်ကျောင်းတွေကနေစပြီးကျွန်တော်တို့ကလေးတွေကိုဒီ collaboration ပူးပေါင်းဆောင်ရွက်တဲ့အောင်လေ့ကျင့်ပြုထောင်ပေးဖို့လိုတယ်လေ့ကျင့်ခဲ့မှဒါလူလောကထဲမှာနော်အသုံးဝင်မယ်အရာရောက်မယ်လူလောကကြီးလည်းအေဂျင့်သားရမယ်နော်ဒါမှဒါကျွန်တော်တို့ရဲ့အနာဂတ်မျိုးဆက်တွေဟာအေဂျင့်သားရပြီးတော့နော်အောင်မြင်တော့တိုးတက်တော့ဖွံ့ဖြိုးတိုးတက်တော့နိုင်ငံတော်ကြီးကိုတည်ဆောက်နိုင်မှာဖြစ်တယ်အဲ့တော့ပူပေါင်းဆောင်ရွက်တတ်မှုတွေကိုရှိအောင်ဆရာဆရာမတွေကလည်းသင်ကြားပေးရမယ်လေ့ကျင့်ပေးရမယ်မိဘတွေကလည်းဒါတွေကိုနားလည်လက်ခံပြီးတော့ပေးရမယ်ပေါ့နော်ရှေ့မှာပြောခဲ့တယ်လို့ပဲကလေးတွေကပူပေါင်းကြောက်မှအတူတူပူပေါင်းဖြေရှားမယ်ကိစ္စတွေပူပေါင်းဆောင်ရွက်မယ်ကိစ္စတွေကိုအပြင်ကလေးကတခြားတနည်းနဲ့ရလာရင်အဲ့ကလေးကဘယ်လိုမှပူပေါင်းဆောင်ရွက်မှုမရှိတော့ဘူးဒါဆိုရင်အဲ့ကလေးဒီလူပတ်ဝန်းကျင်လူအပေါင်းတင်ကြားမှာအစစ်မပြေတော့ဘူးနော်ကန့်လန့်ကြီးဖြစ်နေပြီနော်သူ့ကိုယ်သူပဲတော်တယ်တက်တယ်ဆိုတဲ့ဘဝဝင်စိတ်တွေဖြစ်သွားလိမ့်မယ်ပေါ့နော်အဲ့ဒါဆိုရင်လည်းရှေ့ဆက်ကျွန်တော်ရှေ့သွားမယ်လုပ်ငန်းစဉ်တွေကအောင်မြင်မှုဖြစ်နိုင်တဲ့အောင်မြင်မဲ့အရာတောင်မှမအောင်မြင်မဲ့ဖြစ်သွားနိုင်တယ်ပေါ့နော်ဒါမျိုးတွေမဖြစ်အောင်ပူပေါင်းဆောင်ရွက်တတ်မှုတွေကိုအလေးထားကြပါဆရာဆရာမတွေလည်းကျောင်းတွေမှာကလေးတွေကိုပူပေါင်းဆောင်ရွက်တတ်ခြင်းတွေဖြစ်အောင်လေ့ကျင့်သင်ကြားပြမယ်မိဘပြည်သူတွေအနေဖြင့်လည်းပူပေါင်းဆောင်ရွက်တတ်မှုတွေရှိအောင်အထူးသဖြင့်ကိုယ်တိုင်းလေးလာသုံးသပ်ပြီးတော့လုပ်ဖို့လိုတယ်အခုကျွန်တော်တို့ဒေါ်လာရေးကာလဒေါ်လာရဲ့ဖွဲ့စည်းတွေနေဖြင့်နော်ကျွန်တော်တို့စောစောပြောတဲ့လှဲပင်းကြီးကိုတွန်းတာကိုနော်ပတ်လေတွန်းနေကြတယ်ပေါ့နော်ဘာလို့လဲဆိုတော့အချင်းချင်းပုတ်တိုက်တာနဲ့အချင်းချင်းအမြင်မကြည့်တာနဲ့တယောက်ကနောက်ကတွန်းတယောက်ကရှေ့ကပိတ်တွန်းတာတွေနဲ့နော်နောက်ကတွန်းတဲ့သူရောဘေးပတ်လေတွန်းတဲ့သူရောနဲ့ကျွန်တော်တို့ရှေ့မရောက်ပဲဖြစ်နေပါလိမ့်မယ်အဲ့တော့ဘာဖြစ်မလဲအဲ့လိုဒါရှေ့ကတွန်းနောက်ကတွန်းအပြန်လန်တွန်းနေရင်ဘာဖြစ်မလဲအောင်မြင်မှုရမှာမို့ဆုံးရှုံးမှုပဲဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီတော်လှန်ရေးအရာပဲပြောအနာဂတ်နိုင်ငံတော်ကြီးအတွက်ပဲပြောကျွန်တော်တို့ဒီပူပေါင်းဆိုင်မှုတွေဒီလားရတူတဲ့ဘက်ကိုပဲ UDP အကုန်ဝိုင်းတွန်းဖို့လိုပါတယ်တယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့ချစ်ချင်းမုန်းချင်းကြိုက်ချင်းမကြိုက်ချင်းကိုခဏထားပြီးတော့ကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကဘယ်ပန်းတိုင်ကိုသွားမှလဲကိုသွားမဲ့ပန်းတိုင်ကို
သူလည်းဒီပန်းနိုင်သွားမှာကိုလည်းဒီပန်းနိုင်သွားမှာပန်းနိုင်သွားမှာအတူတူချင်းဆိုရင်အတူတူရအောင်ကျွန်တော်တို့နောက်ကနေပေါင်းပြီးတွန်းပြီးမှသာရောက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အတူတူပဲတွန်းကြအောင်ပါလားရတစ်ဖက်ထဲကပဲတွန်းကြအောင်ပါဒါကကျွန်တော်ကျောင်းသင်ခန်းစာနဲ့ဆက်ဆက်ပြီးတော့ဒါလက်တွေ့လူ့ဘဝမှာဒါကျွန်တော်ပြောတဲ့ဟာတွေပေါ့နော်ကျွန်တော်တို့ကျောင်းသင်ခန်းစာတွေဒီလက်တွေ့ဘဝမှာအသုံးဝင်အောင်တွားနေတယ်ဆိုတဲ့စနစ်သင်ကြားရေးဖြစ်တယ်ဆိုတာလည်းပြောခဲ့ပူပါတယ်အဲ့တော့ကျောင်းသင်ခန်းစာမှာလည်းဒီလိုတွားနေတယ်စနစ်တစ်ကအဲ့ဒီဟာဒီလိုတွားခြင်းလက်တွေ့လူလောကမှာလည်းဘယ်လောက်ထိအသုံးဝင်နေအရေးပါတယ်ဆိုတာကိုလည်းတစ်ဆက်တည်းပြောပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ရက်ကြရင်တော့နောက်တဲ့စီးတစ်လုံးအကြောင်းကိုကျွန်တော်ရှိကပြောသလိုပဲလေ့လာထားသလောက်နော်ဆရာကြီးဆရာမကြီးဒီပြောကြချက်ဟောပြောချက်ရေးသားချက်တွေကိုမှီညမ်းပြီးတော့ကျွန်တော်ကိုယ်တိုင်ရဲ့အတွေ့အကြုံရောစဉ်းစားတွေးခေါ်မှုရောမှီညမ်းပြီးတော့ AI ကိုလည်းမေးမြန်းပြီးတော့ကျွန်တော်ဆက်ပြီးတော့ပြောသွားပါမယ်